ဘာစီလိုနာနေ့ပြဗက်ဗာရီယာငါးဘက်စတိုက်ဂိုးပေါက်ပြောင်းနေတယ်တိုက်စစ်ကစားသမားဆာရက်ဘက်ကနေခုခံကာဝယ်ပြောဆိုသွားပါတယ်လာလီဂါအမှတ်ပေးစရာဥဆောင်နေတယ်ဘာစီလိုနာအသင်းဟာလိုင်ယွန်အသင်းနဲ့ချန်ပီယံလိရှုံးတဲ့16အသင်းဆင့်ပထမကြော့ပွဲစဉ်ပါဝင်နောက်ဆုံး၄ပွဲမှာ2ဂိုးသာသွင်းယူနိုင်ခဲ့တာပဲဖြစ်ပါတယ်အသက်32နှစ်အရွယ်ဆာရက်ဟာပြီးခဲ့တဲ့စနေနေ့ကစီဗီလာအသင်းနဲ့လိပွဲမှာတကောသွင်းယူခဲ့ပြီးပွဲပေါင်း132ပွဲမှာ168ဂိုးနဲ့ဘာစီလိုနာအသင်းရဲ့ထောက်ရဂိုးသွင်းများဆုံးကစားသမားစီးရင်မှာထိပ်ဆုံး9နေရာမှာယက်တီနေခဲ့ပါတယ်ကျွန်တော်တို့ကဒီကလပ်အသင်းရဲ့တမိုင်မှာဂိုးအများဆုံးသွင်းခဲ့တဲ့ထိပ်ဆုံး9နေရာကကစားသမားအကြောင်းကိုပြောနေတာပါနောက်ဆုံးကစားခဲ့တဲ့2ပွဲရဲ့အချက်လက်တွေကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဆော့ရက်ဟာဂိုးသွင်းမှုအခွင့်အရေးတွေရှင်းရှင်းလင်းလင်းရရှိခဲ့ပါတယ်သူကဂိုးသွင်းယူဖို့ဆိုတာပုံမှန်နေထားပါဘာကြောင့်လဲဆိုတော့သူ့ရဲ့ကစားသမားတစ်ယောက်ဘာတွေလုပ်ပြခဲ့လဲဆိုတာကြောက်ပါကလပ်သင်းမှာသူ့ရဲ့တမိုင်းကြောင်ကိုသိနေပြီဆိုတော့အခုသေးသောအရာကသူ့ကိုကျွန်တော်တို့သိခံပေးဖို့ပဲဖြစ်ပါတယ်ကျွန်တော်အနေနဲ့ဘယ်သူမှဆိုသိခံမှုရှိပါတယ်သူကကြီးကျယ်ခမ်းနားတဲ့ကစားသမားတစ်ယောက်ဖြစ်လို့ပါပြီးတော့ကျွန်တော်တို့သူ့အပေါ်အများကြီးယုံကြည်ပါတယ်ဥရုဂွေတိုက်စစ်မှုကအော်ရိုဘာလာကရီယယ်မက်ဒရစ်ဘက်ကိုသွင်းယူခဲ့တဲ့ဟက်ဒရစ်အသင်းကိုပါဝင်ဒီယာဒီမှာ16ဂိုးသွင်းယူထားတာပါ